အားလုံးပဲမင်္ဂလာပါ။SMA Entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့ကျွန်တော်တင်ဆက်ပေးသွားလို့တဲ့အကြောင်းအရာလေးကတော့ခုနှစ်တာသမီများအတွက်အပတ်စဉ်ပေးတင်ဟောဆက်တံပဲဖြစ်ပါတယ်။29ရက်နေ့လေးလ2023မှာတရားနေ၅လ2024အထိတနင်္သာရီတာသမီများအတွက်အလုတ်ကိုင်းနေတဲ့အလုတ်မှာနေရာကောင်းတွေအခွင့်အထူးတွေရတတ်ပါတယ်။လူကြီးတွေအာဏာပိုင်တွေမျက်နှာသာပေးတော့ကိုလည်းခံရပါမယ်။ကိုလုတ်သမီးအများကထောက
Mabame, Yoka with Nashi in Teta Tame, Lumu in Tai Karo, Ditabama, Mita Yika, Ane Nitapare, Lungere in the Low Taima, Asimapira, Miani Bame, Akuni Pimalune, Jam in Doka, Peter Bari, In Tangshin Rikale, 16 SCI in it, Jonga Tabare, Let Repo Nitime Kam Peter Bari, Mesui Kanamaro, Kankam Bali me, Kankam Se Yanga, Shui Yane, Puyam Pipare, Kan San and Ekanangaro, Tinga Kanam Pipare, Kan Gansi Yaka, Shimia Yane, and Nantang Yep Pipare, Kan Gansi and Niaka, Tanin Tanui, Tanilani Pipare, Yadianine, Tanin Tanui, Mini, Nyani Sound, Piasi, Tazuya, Jokin, Dow Timer, Mipuso Viva, Tanila Tadamia Dwell, A little Kainine, Siku Gantala, Ledrima Pimalara, Yabame, Longan Sipa Kansata, Ane Chin Pieta Dwell, the Titan Lokan Yabame, Attack a Kaibigale, Miala Namare, Koko Potin Doka, Piramu, Jonya Tapare, Season the Mia Luisho Tapare, which he gives a mamma Yimia Miala Bame, Jama Igaro, Ditabama, Majama Pietapare, Mototasa Muinele, Yinsaya Tapare, Lumu Ainda Igaro, a Chi Kisarima, Shimbian Yarari, Pila Tapare, Vigani, Jawin Naupi, Jetana Sharamu Kaya Tapare, Tabata Long Sik E Chantamu Miavene, Upan Nebame, a Chinchin with Sagamia Tapare, Lumu Yikandagaro, Sekusia Levi Pietapare, a twin chip Chishinia Tapare. Can Gansi a young guy, Miko Yane Paleam Pipare, Can San and Ekananga, Niku Kanam Pipare, Can Gansi a Yaka, She Yane, Shimia Yep Pipare, Can Gansi a Niaka, Tanila Ni Pipare, Yatianine, the bad twin, Mikin Apoa, a door, Sade Tuiko, Tanitamia, Majakana, Kadoviva, Inga Tatamia Dwell, a little kindine, long as Sipa Kisavikaro, Willen Epi, Ticham Sompian and Pinibame. Takuku Lome Kaime Subiro, Piatamu Mishibe, Simpi the Lu, Gilo Niabame, a lowrika, the cartene, Mabina, Tatalele, Piano, Pia Tapare, Muji Kisamale, Sait Damajabe, Shok Trinibame, Jama Igaro, Apulanda, Daya Yarawi, Pietapare, Singa Kupa Malopo, the Deep Yuba, Lumu Enda Igaro, Titabama, the Lone Tai Kandri Kanglabame, Nana Puin Sandri Puimame, Lunge Luya Duye, Achi, Luin Sanari, Piwabame, Enda Shinrikale, Sait Chandasia, Yari, don't be cancer yabame. A pounding candamaro, sapia dora, tressiari, pipame. Can gansi a young car, a new young coffee young pipari. Can send an egananga, tetunya canem pipari. Can gansi a yaka, knocked out yep pipari. Can gansi a niaka, tatapati, tanila ni pipari. Yadianine, winni ingama, sakali a sajuida, yellow damu, kutu you lose on pileva. Botu tadumia dwe. A low kindine, Ditabama, a low to a yente, Kalahu Shivare, a GK Siat America, Kuni Pampo Labame, Senitja season B, a county, Pore Long and Bubido Ami Mame, Dabame, Kuranga, Sing Miachinakuro, the Deep Yuabame, Muewin Bemele, a go Jari Miani Bame, Jama Igaro, the Batalo, Begin Jama Namare, Kayu Dwala Mi, Kusa Yabame, Dumu Enda Igaro, Meta Yima, Bamaho Daline, Dakasa Mia Tapare, Chitu Ledwepo, Aintown Petri Jama. Nale Mutta Pare, Indu Mitasu Tega, Pupan Dokare Pipame, Dumu Sasan Ganama, Koko Kuni Pima Meturi, Pomia Bame, Mamiolinde Aku Niwe Yabame, Kangansi a Yanga, Awane Awayan Pipare, Kansan and Ekananga, Nati Likanam Pipare, Kangansi a Yaga, Ashimia Yane Tao Yep Pipare, Kangansi a Niaga, Sunny Potahuni Pipare, Yadianine, Muni Potahu Manebai, Inga Piama, Ono Kaso Kalubido, Sutan Laba. Yahoo Tatimia Dwell, a low kindine, long and sipa satari, telabame, Tamime, pay a low case agumazo, day out a jansi, atoda, pubi or kamare, a soup when a shiari palabis will not take a sima piramu, pibame, a low do kaunabime, we jiki sama, pietana, shine mare, we a twenet, a tie a kite, loyabame, Jama Igaro, Matima Bay, Nitaima Kam Pietabare, Jama Igo, Jodin, Qsaipo, labare, Lumu ain't how Igaro, Mitasu tema. Amiamatura, a name boasiawi, Majakana, Pietapare, Mitasu a chain, a tamian retapare, a chee by maro, a simpy like Mapilai Pinibame, Mesui Gisa, a bounding canama, say a now share Pisiawi, Bola Bame, Guga Mapiatalo, Kayabame,
ကန်ကောင်းစီအယောင်ကအစိမ့်နဲ့အဝိုင်းအောင်ဖြစ်ပါလေကန်ကောင်းစီအရက်ကတောင်းအရက်နဲ့အနောက်အရက်ဖြစ်ပါလေကန်ကောင်းစီအနည်းကပုဒ္ဓဟူတနင်းတနင်းနေ့ဖြစ်ပါလေရာတရာအနည်းနဲ့ပုဒ္ဓဟူညနေပိုင်းစီဒီတစုကရာဟုတောင်းမှာအမွေးတိုင်ချစ်တိုင်ပူဆော်ပေးရပါမယ်ဇာတပတိတာသမီများအတွက်အလုတ်ကိုင်းနေနဲ့လုပ်ငန်းမှန်သမီးအခြေအနေကြည့်ပြီးလှုပ်ရှားမယ်တဘောဖြစ်လာပါမယ်အလုတ်အလုံးကအချ
အလုတ်ကန်အားနည်းပေမဲ့လည်းငွေကြေးတော့လဲပတ်နိုင်ပါတယ်။ဂျမ်းမာကြီးကတော့တပတ်လုံးဂျမ်းမာဘီကင်ပီစိတ်တွေကြီးလင်နေပါမယ်။ဘာတာရေးလုတ်တင်ပါတယ်။လူမှုအိမ်တော်ကြီးကတော့လူငယ်တွေရဲ့နှလုံးသားရေးမှာဒေါရထွက်စရာပောက်ကွဲချင်စရာတွေပေါ်ပေါက်လာပါမယ်။ချစ်သူလက်တွဲဖို့ချင်းတဲတဲတီးမခံနိုင်စရာကိစ္စတွေပွင့်ကန်ထွက်လာတတ်ပါတယ်။ရန်တွေဖြစ်တတ်ပြီးအတော်ကလေးထိမ့်ချုပ်ရပါမယ်။အပေါင်းအသင်းမှာတော့ကိုယ့်ကိုယ်ကူညီပံ့ပိုးမဲ့သူရှိနေပါမယ်။ကံကောင်းစေအယောင်ကအဖြူစွတ်စွတ်နဲ့အဝါနုရောင်ဖြစ်ပါတယ်။ကံစမ်းနေတဲ့ကနန်းကနင့်ကိုငါကနန်းဖြစ်ပါတယ်။ကံကောင်းစေအရက်ကအရှိနဲ့အနောက်တောင်အရက်ဖြစ်ပါတယ်။ကံကောင်းစေနေရက်ကစတပတိနေဖြစ်ပါတယ်။ရတရားနေနဲ့တနင်္လာနေ့မနေ့စစောအိမ်ကဖရမကြောက်ကြောကိုကုကတ်လူပြီးတော့ဆူတောင်းပါ။တောက်ကြသားသမီးများအတွက်အလုတ်အကင်နေနဲ့အယယာကိုအကောင်းမြင်တွေအဆိုးမြင်တွေများနေတဲ့အတွက်အလုတ်တွေပါထိခိုက်သွားတတ်ပါတယ်။လုပ်ငန်းမှာအပြိုင်ဆိုင်တွေစူးစူးပူတွေအတိုက်အခိုက်တွေပေါ်များလာနိုင်ပါတယ်။ကိုယ့်ရဲ့အလုတ်ကိုအေးအေးလူလူမလုပ်ရဘဲနဲ့ဖြစ်ပါမယ်။အောင်မြင်မှုရဖို့ခက်ပါမယ်။ငွေကြေးကိစ္စမှာတခါမကအကျိုးစားရပါမယ်။ကျန်းမာရေးကတော့အလုတ်လူနေနဲ့စိတ်ဓာတ်တွေထိုင်မိုင်းသွားတတ်ပါတယ်။ကျန်းမာရေးကလည်းတတိပြုရပါမယ်။လူမှုအိမ်တော်ရေးကတော့အခြေရေးကဏ္ဍမှာခေါင်းချုပ်စရာတွေပေါ်လာနိုင်ပါတယ်။တယောက်နဲ့တယောက်ကြားတစ္ဆာစောက်တိဖို့လွယ်ပါမယ်။ဘေးကနေကြောင်းဝင်ရှုပ်တာတွေဂတိမတိစကားမတိတာတွေကြုံရပါမယ်။အိမ်တော်ကြီးမှာတော့ကူဖော်လောင်ဖက်ရပါမယ်။မိတ်ဆွေကဏ္ဍမှာအချင်းချင်းအမြင်မကြည့်တာဖြစ်ပါမယ်။ကံကောင်းစီအယောင်ကအနဲ့နဲ့အစိမ်းအောင်ဖြစ်ပါလေ။ကံစမ်းနိုင်တဲ့ကဏ္ဍကခွန်တုံညာကဏ္ဍဖြစ်ပါလေ။ကံကောင်းစီအရက်ကတောင်နဲ့အနောက်တောင်ရက်ဖြစ်ပါလေ။ကံကောင်းစီအနည်းရက်ကတနင်းတနွေစတပတိဖြစ်ပါလေ။ရတရားတွေနဲ့တပတ်အတွင်းအားတဲ့အချိန်မှာစေတီတော်တွေသွားပြီးတော့တန့်ရင်ရလို့ကုသိုလ်ယူပေးပါ။စနေသားသမီးများအတွက်အလုတ်အကင်နေနဲ့သူများတွေဘလို့ပဲအခက်ခဲချိနေပါစေ။ကို့အတွက်တော့ဒီတပတ်မှာအလုတ်အကင်စီးပွားကန့်စတာတက်မဲ့ကာလဖြစ်ပါရယ်။ရွှွန်ကင်ရင်ရွှေဖြစ်တတ်တဲ့ကာလဖြစ်တဲ့အတွက်အကောင်းဆုံးကြိုးစားလုပ်ကန်ရပါမယ်။နေရာအခွင့်အရေးတွေလည်းရရှိတတ်ပါရယ်။ငွေကြေးမှလည်းကန့်တွေကောင်းနေပါမယ်။ကျန်းမာရေးကတော့ဘေးကင်းပြီးကျန်းမာတဲ့တည်င်းပတ်ဖြစ်ပါရယ်။စိတ်ပူရာတွေလျှော့လိုက်ပါ။လူမှုအိမ်တော်ကြီးကတော့အခြေရေးအိမ်တော်ကြီးကဏ္ဍမှာအများအပြားကိုယ့်ရဲ့စိတ်တိုင်းကြဖြစ်ပါမယ်။နားလည်မှု၊ကူညီပေးမှုတွေလည်းရရှိပါမယ်။လူပြိုလူလွတ်တွေဆိုရင်တော့ရွယ်တဲ့သူနဲ့အဆင်ပြေပါမယ်။လူဝင်ဆန္ဒပြေပါပါမယ်။မိတ်ဆွေကဏ္ဍမှာတော့ပုံမှန်ပဲဖြစ်ပါလေ။ကိုယ့်ကိုယ်ရန်လိုအမုန်းပွားမဲ့သူတွေရှိနေတတ်ပါလေ။ကံကောင်းစေအယောင်ကအငြိုနဲ့ရွှေရောင်ဖြစ်ပါလေ။ကံစမ်းနေတဲ့ကဏ္ဍကတစ်ကဏ္ဍဖြစ်ပါလေ။ကံကောင်းစေအရက်ကအရှိမြောက်အရက်ဖြစ်ပါလေ။ကံကောင်းစေနေရက်ကစနေတနင်္လာနေ့ဖြစ်ပါလေ။ရတရားအနေနဲ့တပတ်အတွင်းအစဉ်ပြေရာရက်မှာအိမ်ကဖရာကိုချွေထက်ချတာရွှေပြားလူတာတွေလောက်ကင်ပါ။ဟုတ်ကဲ့ပါအခုကကြောင်းတင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကတော့ခုနှစ်သားသမီးများအတွက်တပတ်စာကံကြမ္မာဟောစာတမ်းပဲဖြစ်ပါလေ။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါရခင်ဗျာ။